ဒီလိုပဲပြတ်ဖန်မြင်လာတဲ့အခါကျတော့တလုံးကနှလုံးကတပိတ်တာနှစ်ပိတ်တာစတဲ့ပြမှတ်မိတာတလုံးတရားထုတ်ကြည့်ဆိုတာကလေထုံကြီးလို့ကောင်းတယ်ဉာဏ်တက်လာတဲ့အခါမြင်လာပါတယ်အဲဒါကြောင့်ပထမတော့
สกุลปีอองยิงอองลูกอาณาบาณะกรรมฐานโหจะอ้องครับสกุลท่านสกุลจีก็ยิงก็เอเดลเตจีก็ยิงก็บีสระขาจัดတော့ขันธ์มาไล่ပြီးတော့ชุบတော့ขันธ์มาแท้ပြီးတော့ဟောက်ပြန်ရက်တော့လှုပ်တယ်ငင်းတယ်မာတယ်နုညံ့တယ်ဒါရုပ်ပြရတယ်ဆန္ဒတယ်ဆင်းရဲတယ်ဝမ်းသာတယ်ဝမ်းနေတယ်ဆိုတာကဝေဒနာတယ်ဒါပြန်ဒီနေ့နာခဲ့တဲ့တရားကိုလက်တွေ့အထောက်တဲ့ခါကြတော့ရုပ်တို့ဝေဒနာကိုပဲရှုရှုရုပ်ကိုပဲရှုရှုရှုကြံတာကိုရှုရှုလိုက်တယ်ရှုလိုက်တယ်ဝေဒနာကိုရှုရင်ဝေဒနာကရှုလိုက်ပြတ်သွားပြီရှုလိုက်ပြတ်သွားပြီရှုလိုက်ပြတ်သွားပြီပြက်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 သွားတာမြင်လာတယ်ဝေဒနာအပြက်ဟာဒုက္ခသစ္စာပဲမြင်နေတာမေတ္တာသစ္စာပဲလို့ဆိုတော့ဒုက္ခသစ္စာကိုမေတ္တာသစ္စာနဲ့မြင်ပြီဆိုလို့ရှိတယ်သမှုရာသစ္စာဘယ်နည်းနဲ့မှမပေါ်နိုင်ဘူးဖြစ်မှာသမှုရာသစ္စာဆိုတဲ့တဏှာကိလေသာဟာတကယ်ကအမှန်မဟုတ်ရှာဒါရှုပ်ထုံးနေတာပါရှုပ်ငင်းနေတာပါအဲအဲ့ဒါရှုပ်ငင်းကြဒါနိရောဓနိရောဓပေါ်လာတာရှုပ်ငင်းမှုသဘောပေါ်လာတာဒါနိရောဓအဲ့ဒါကြောင့်တစ္စာဆိုပြီးမှလည်းပဲသာဥဒိမမဟုတ်ဘူးယောဂီခန္ဓာမှာပေါ်တာတရားပါဒုံလာလေးဝိရိယလေးစိုက်ပြီးတော့စက်ပေါ်မှန်မှန်ရှုမှန်မှန်ဆက်စိတ်ကိုအပြင်မထွက်စေနဲ့အပြင်ရောက်သွားရင်အပြင်ရောက်သွားတယ်ဆိုတာတတိလွတ်သွားလို့ရောက်သွားတာတတိမလွတ်ဘူးတတိလွတ်သွားရင်ပြန်သိတတိလွတ်ရင်ပြန်သိပြန်သိပြန်သိသင်္ကေတပြီးတော့ပေးရပါတယ်စိတ်ကအလိုလိုက်တာတော့ဘယ်လိုချုပ်ချိန်မှုနဲ့သင်္ကေတဟိဆိုတဲ့အခါကျတော့သူကအမြဲကိုယုံကံထွက်ပြေးတင်တဲ့သဘောရှိတာပေါ့အဲ့ဒါကိုနိုင်အောင်နိုင်အောင်ဝိရိယသင်္ကာတတိမလွတ်စေနဲ့တတိကထာလုံးလာအာပြုဉာဏ်ဖြင့်ချုပ်ရမှုမဲ့ပို့တာတဲ့တတိထားရတယ်ဝိရိယစိုက်ရတယ်ခန္ဓာမှာဉာဏ်နဲ့ရှုရတယ်ဒါကြလို့ရှုခံဉာဏ်လာတဲ့အခါကျမှဉာဏ်ကတက်လာမှာပါဒါသာတက်တယ်လို့ပါပဲဒါတက်တာနဲ့အတူတူပါပဲဘုရားဝိရိယနဲ့တင်းပြီးတော့ကြိုးစားကြပါ
Kudo, nya, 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 n